အခုတစ်ခါပြပြမှာတော့မြန်မာလူမျိုးတွေအများဆုံးသိကြတဲ့စင်ကာပူနိုင်ငံကြောင်းဖြစ်ပါတယ်။စင်ကာပူရဲ့မြို့တော်နေရာစင်ကာပူပဲဖြစ်ပါတယ်။ခန့်မှန်းလူဦးရေကတော့9 တန်းကနေ6 တန်းကြားနေထိုင်ကြပါတယ်။ဘာသာစကားအနေနဲ့ကတော့အင်္ဂလိပ်ဘာသာစကားမလေးဘာသာစကားတရုတ်ဘာသာစကားနဲ့တမီလို့ခေါ်တဲ့အိန္ဒိယလူမျိုးတွေသုံးတဲ့တမီဘာသာစကားကိုလည်းအသုံးပြုကြပါတယ်။ငွေကြေးအနေနဲ့ကတော့စင်ကာပူဒေါ်လာကိုအသုံးပြုကြပါတယ်။အရှေ့တောင်အာရှမှာတည်ရှိပြီးတော့မလေးရှားနဲ့အနီးသက်ဆုံးနိုင်ငံအသေးစား Islands နိုင်ငံတစ်ခုဖြစ်ပါတယ်။1965 ခုနှစ်ကနေစပြီးတော့မလေးရှားကနေခွဲထွက်ပြီးလွတ်လပ်ရေးရရှိခဲ့ပါတယ်။ကမ္ဘာထိပ်တန်းစီးပွားရေးတိုးတက်တဲ့နိုင်ငံတစ်ခုဖြစ်ပါတယ်။ Banking တို့ Trade, Technology, Shipping စတာတွေလည်းအရန်ကိုတိုးတက်တယ်။ပြီးရင်တဦးချင်းဝင်ငွေရဆိုလည်းမြင့်မားပါတယ်။စီကံတင်းချက်ပြီးတော့ဥပမာအမိုက်ပစ်တာတွေဒီလိုဆိုလို့ရှိရင်လည်းဓာတ်ငွေရိုက်နိုင်ပါတယ်မြို့တော်ကတန့်ရှင်းပြီးတော့လုံခြုံမှုမြင့်ပါတယ်လူမျိုးစုံအတူနေထိုင်ရှင်တွဲသားလာနေထိုင်ကြပါတယ်အလောက်ကိုင်းနေနဲ့ကတော့နိုင်ငံခြားသားတွေအတွက်အလောက်ကိုင်းခွင့်လန်းရှိတယ်ဥပမာအင်္ဂလိပ်ဘာသာစကားတက်မယ်တရုတ်ဘာသာစကားတက်မယ်ဆိုလို့ရှိရင်အလောက်ကိုင်းခွင့်လန်းတွေအများကြီးရှိတယ်အရေးချင်းကတော့အင်္ဂလိပ်စကားကိုပိုကောင်းဖို့လိုတယ်လာစာကလည်းမြင့်နေဒါပေမဲ့နေထိုင်မှုဈေးကလည်းမြင့်မားပါတယ် public transportation ကကြတော့လုံးဝကိုကောင်းတဲ့နိုင်ငံဖြစ်ပါတယ်စင်ကာပူနိုင်ငံအကြောင်းပြပြလိုက်ဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ရှိပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမယ်နော်တတာ